ကဲ90ရန်တရွက်ကို9000ပေးပြီးဝယ်တယ်မြို့90ရန်တရွက်ကို9000ပေးပြီးဝယ်တယ်မြို့90ရန်နှစ်ရွက်ပေးရင်1000ပေးမှာပါကဲဟုတ်ပါတယ်90ရန်တရွက်ပေးပြီးတော့ပတ်သက်9000ယူသွားပါကဲလာကြလာကြ90ရန်တရွက်ပေးပြီးတော့9000ယူသွားကြဟာအဲ့ဒီ90ရန်တရွက်ကိုဘာတောင်းစားတောင်းရိုးတနဲ့တောင်းမစားဘူးကုတ်အင်းကြီးတွေပါရင်နဲ့ဘာလဲ90ရန်တရွက်ကိုဟောအန်ဒီကလည်းကျွန်တော်တို့ကတောင်းနေတာမဟုတ်ဘူးဗျ90ရန်တရွက်ကို9000ပေးပြီးတော့လိုက်ဝယ်နေတာဗျ။ဘာ90ရန်တရွက်ကိုပတ်စံ9000ပေးပြီးဝယ်တာ။အတကယ်လား90ရန်တရွက်ကို9000ပေးပြီးတော့ဝယ်နေတာဟုတ်လား။ဟုတ်တယ်တကယ်ဗျ။90ရန်တရွက်ကို9000ပေးပြီးဝယ်နေတာ။အခုကိုကျွန်တော်90ရန်ပြန်ပေးစမ်းပါ။ဒီ90ရန်ကိုပေးလိုက်ရင်ငါ9000ပြန်ရမှာပေါ့။အဲ့ဆိုရင်အန်ဒီထက်မှဘယ်နှရွက်ပါလဲမသိဘူး။အိုးအန်ဒီထက်မှ90ရန်နှစ်ရွက်ပါတယ်။90ရန်နှစ်ရွက်ပါရဲ့ဟုတ်ပြီ။ဟုတ်ပြီ90ရက်နှစ်ရက်ရပြီရောဒီမှာရောဒီမှာတတော်နှစ်ရက်ဆိုတော့တတော်โอเคဟာတကယ်ကြီးပြရပေါ့ဟုတ်လားအဲ့ဆိုလို့ရှိရင်လေမင်းတို့ဘယ်မှမသွားနိုင်အောင်တော့အဲ့ဒီ90ရက်နေသွားရှာလိုက်အောင်မယ်နောက်ကျပြန်လာခဲ့မယ်နော်တကယ်ကြီးက90ရက်နှစ်ရက်ကိုတတော်ပေးပြီးတော့တကယ်ကြီးဝယ်တာပဲသွားမယ်ကွာဟုတ်ပြီရောက်ပြီအဲ့ဆိုသွားပြီကဲကဲကဲ90ရန်တရွက်ကို9000ပေးပြီးဝယ်တယ်ပြုတ်90ရန်တရွက်ကို9000ပေးပြီးဝယ်တယ်ပြုတ်ဟာလို့အချောင်းနေချမ်းသာနိုင်မယ်ခွင့်ရေးပဲကွာဟာလို့တော့ရအောင်ပေါ့မကဲ90ရန်တရွက်ကို9000ပေးပြီးဝယ်တယ်ပြုတ်ဝယ်တယ်ပြုတ်ခဏနေပါအောင်ဗျာကျွန်တော်တို့ပဲနားကြလွှဲတာလားအကိုကပဲတကယ်ကို90ရန်တရွက်ကိုပတ်စံ9000နဲ့လဲပေးတာလားဗျာအကိုတို့နားကြလွှဲတာမဟုတ်ပါဘူးတကယ်ပါကျွန်တော်က90ရန်တရွက်ကို9000ပေးပြီးဝယ်နေတာဗျာဒါဆိုရင်90ရန်နေအများကြီးပေးရင်ပတ်စံနေအများကြီးရမှာပေါ့ဟုတ်တာပေါ့ကွာမင်းတို့90ရန်နေကြိုက်တလောက်ယူခဲ့တရွက်ကို9000နှုန်းနဲ့ပေးမယ်ကွာကိုကျွန်တော်တို့က90ပါလေကိုဟော90ရန်တရွက်ပါလားဟုတ်ပြီ90ရန်တရွက်ဆိုရင်9000ရမယ်ရော့9000တကယ်ကြီးရတာကွာအဲ့ဆိုငါတို့ရောက်ခွဲက90ရန်နေအကုန်လုံးရှာခဲ့မယ်ကွာမင်းတို့ဘယ်တော့မှရှိမှာတော့ဟောကျွန်တော်တို့ကဟိုပင်ရောက်ကနေစောင့်နေမယ်ဟုတ်ပြီဟုတ်ပြီခုချင်းချင်းရှာခဲ့မယ်ခွာရအမအမဟို90ရန်အနုကလေးရှိလားဗျ90ရန်ခဏလေးနော်လေးရတော့ရှိရပါမယ်ဟောလဲလဲမယ်လေပါခွန်နေရတော့ပါအေးကျေးဇူးနော်ဟိုတူမလေးအန်ဒီကိုလေအနု90ရန်လေးရှိရင်လဲပေးပါလားอ๋อเฮ้ยไม่ขนาดที่หลังมั้ยเนาะเอ๊ะโอ้อันนี้100ใบชื่ออ่ะยัดละหรออ๋อเอ๊ะ100ใบหุล่ะหอบ100ใบชื่ออ่ะเอ๊ะสุอย่าง500เนาะหอบยัด500หอบนี่มาชื่อดีหรอกมานี่50ได้ชื่อดีล่ะเฮ้เมนูอ่ะ50ดันนี่ไลฟ์สู่เนี่ยล่ะไม่ชื่อတော့ဘူး50ดันนี่အကုန်လုံးအန်ဒီစုလိုက်ပြီး90ရန်ကို9000ပေးပြီးဝယ်နေမှာတော့လိုက်ချရမှာပဲလေဗျာဟုတ်တယ်လေအကြောင်းမလို့အရှိတ်ဘက်ချမ်းမှာရှိတဲ့အနုတ်တွေမှန်သမျှအန်ဒီအကုန်စုလာတာကျွန်တော်ကရက်ကွက်အနောက်ချမ်းအနုတ်တွေအကုန်လုံးလဲပြီးသွားပြီဒါဆိုလည်းသူ့စီသွားမယ်လေဗျာလာကောင်းမယ်ကောင်းမယ်အစစ်တန်နဲ့ဒီမှာ90ရန်နေအရွက်400 500လောက်တော့ရနေပြီဆိုးပဲညညအန်ဒီကဒီမှာ100ရွက်90ရန်100ရွက်9ရွက်9ရွက်ရော2ရွက်2ရွက်ကျွန်တော်တို့၄ရက်ပေးရတယ်ဟုတ်ပြီပေး၄ရက်သေးโอเคဟုတ်ပြီရော့အဆစ်စက်နဲ့ရည်ကြီးလိုက်ရည်ပြီးတော့သူတို့တရွက်နှုံးနဲ့9000ကြီးပေးလိုက်ဟုတ်ကဲ့ဒါနဲ့ငါတို့ဒီ90ရက်နေကိုစုပြီးတော့ဘာလို့မလို့လဲဟော90ရက်နေကိုစုပြီးတော့ဘာလို့တာလဲဆိုတော့အခုချိန်မှာ90ရက်ဆိုတော့တော်တော်လေးရှားသွားပြီဗျလူတော်တော်များများ900ရက်တို့1000ရက်တို့9000ရက်တို့1000ရက်တို့အဲ့ဒါကြီးပဲအသုံးများကြတာဗျဘေးနေရာကြီးကြီးဈေးတွေအားစား900 1000အဲ့ဒါကြီးပဲတုံးနေကြတာဗျအဲ့ဒါကြောင့်ကျွန်တော်တို့ဘဏ်ဘယ်လိုလဲဆိုတော့အဲ့90တန်းတွေကိုလိုက်စုနေတာစုပြီးတော့များသွားတဲ့အချိန်ပြန်ပြီးတော့ဖြတ်မှာဗျ။အိုးအဲ့ဒါကြောင့်နေပါဗျာ90တန်းတွေကိုကျွန်တော်မနှဲရှာလိုက်ရတယ်ဗျ။ Boss အဲ့ဆိုရင်တို့ပတ်စံပေးဖို့ပတ်စံထုတ်ပေးပါ။ Okay ။ရော့ဒီရဆယ်ရွက်ကိုကိုရလေးရနော်။9ရွက်9ရွက်။ Okay ခဏလေးခဏလေးလိုရတယ်လေးရနော်ညီမလေး။ဒီပါဖြည့်ဖြည့်ပေါ့
要听这个公老母辈嘛，俺在那里下辈的。哟，你三月一来一几两呢？我过半年月嘞。俺月，俺月。嗯，对，嗯，你们那俺月，我过半年月。哥哥二月呢？姑爷二月的。给好比，啊，姑娘，明天起啊，你俺在那里约姑，俺让你陪陪我呀，喏。啊，姑娘，明天太不用。我在那里下个，我在那里约过，他当兵比我还忙。我在那里约过，他当兵比我还忙。好点一点，我当那 assistant 呢 ，boss 个业绩每天苦多少钱收入，都直接捞回来了。boss 们那边麻烦别拿给我们。谢谢吧 ，boss。OK。嗯，他为咩我都买耶？我在那里呀，啊苦，俺你都约过他嘛？没事的啦，我下多比。是啊，是嘛吧，俺你约，下老多比下几来吧。这个路下面都有水呢，地沟都靠边了的，老太奶奶都靠边了。好不行，我们到乡下吧。走走走走。也不累呀。妈，我妈在哪里？我在那弄绿巴里没洗澡啦。哦，我忙嘞，妈在忙了，我在那弄没洗澡忙嘞。到呢？到。到这边，我在那里没洗澡了的。哎，我在那没洗澡嘞。好给我。哦，阿忠，哦，农历伢子当礼拜你们休了？休完都没耶。阿哥阿哥，呀，哦，农伢子当礼拜你们包了没得？我看你用的，就那下子来。好开心哈。哦，对了对。哦，这月的啦。哦，对了对了，是啊。要不要？好给。不然怎么办呢？好给记住啊！好给写。好给给。啊！跑不动，还是连地方都没下雨过。没过。俺是听着，地方可冷，俺在那没洗澡听着过。俺地下头干搞呢，两段一年里，该拆的不落地下地面，俺在那扒拉都地方压给的。他那。哟，没那么米的啦！哎，你这车也快 ，assistant 叫来的，还有俺这人来路远的，都是捡垃圾的，都把泥人洗的，泥人被没收了呗？哎，好大呗，都不要来这里。哎，好大没？大大的。哎，哦，不罗嘞，俺这人下队给家了。哦，都嘛嘞，俺这里得压过龙虾啦，俺这人没压给，弟弟要他们压给的。嗯。好听你嘛嘞，狗肉嘞，山芋奶，鸭芋奶。你要来我来下了，我这人对外没面子的。我站那里，你妈那边在厂里联系的，我给我表表吧。好的好的，在厂里联系的，阿爸你来来表表哩。给吧，爸妈生意没家呢。嗯，你妈那边 boss 个也好提啊，喏，都不老提提嘞，所以都是嘛事业不顺利哦。我给我背来用的，都爸妈我撇到蛮好。给吧，阿姨她来，我回来了姐，你妈表也是搞在厂拿汤家。表表表表。嗯，就说老李。你妈是嘛是的，我在那里哦。阿哥说啊，对面个困难厂那边没回来。阿罗说耶，门那边 boss 来了些，他到那边来了些，哥这个东南人面嘛喏。嗯，好点哩，东南人面嘛。好，好点好。他那里，这个时候 boss 过来到那边办的喏，怕罗来说咯 ，boss 这个爸妈撇不说边没，你妈过太过话，伢子就都在那过你别样么路吧。你妈你妈练的比较棒。好点哩。都啊，都过年别打输了，我苦都嘛扒拉的不顺利呢，回来没力，底下的工农。好的好的，好比，走走，走走走走走。给，没有地方歇不顺利，工农好不去。给药，没事了。给，你妈哩，叔叔吧，阿弟呀，阿弟。哦，阿弟，给吧。过太过来说嘞，只要面积了吧，谁差比大说？哟，俺说人，你妈伢子样的，过位如果快比有价咯。好比嘞，他说人，好嘛，位置打开下没？哎哎，哦，我没了。俺弟多嘞，明那天伢的，今年要白请来么嘞？明那天新来老拉给来嘞，而且说人咯，包价也贵。好比嘞，他说人，好嘛，断没光了。阿公侬话有理几呗？俺都话都罗西亚呢，俺这人对外国，俺让 baby 喂啊。阿哥，都罗话俺罗西亚呢，
ngajar ente juga, kena tahu baby way tuar ha. Ngaruh ngajar ente juga, nak tahu nak mian baby, aku hulu apa itu lagi ber. Tapi bos ya, yang lain bang. Oh, dah ni nih. Ngaruh dia kau dia luar aku hulu, jadi baby tuar. Ngaruh saya kau tuar me, tuar biar alu me, ngajar ente juga, ngarau nih way barai suvio, tapi jadi me. Okay. Tuar me, tuar me. Okay.